ခုချိန်ထိတော့လူပြိုကြီးပဲဖြစ်နေတော့ပါပဲဒါပေမဲ့ကြချုံးမှုအတွက်သူကလှမ်းနေတယ်ပေါ့ကိုရဲ့လုံးသားကန်းကြီးကကန်းဆက်ကတော့ပင်လေရတော့အဲ့ကန်းဆက်မှာအဆုံးတက်သွားတော့ပါပြီမင်္ဂလာဆောင်ပြီးကျွန်တော်ကလေးရတော့မှကျွန်တော်ပြိသက်ကိုသိပေးမယ်ဆောရဲမထိုင်မရသည်ပါနဲ့မင်းနဲ့တူရစိတ်ချင်းချောလို့မရတော့ဘူးပါကြည့်လိုက်တာကဝမ်းသာကြတင်းလေးလဲတွေ့ရတယ်တကယ်ကိုယ့်ရဲ့တချင်းအတိုင်းပဲပေါ့သူလေးရောပြမရောတွေ့နေပြီလားသူလေးလားဟုတ်အေးချစ်စရာကောင်းဘူးအရင်နူညာတင်ဝဲတဲ့သူလေးရောရှိတာပေါ့အဲ့ဒါလေးပြောပြပါဦးပရိသတ်လူပြောကြီးဒါရိမိုဒါဇန်ရှောဝါပေါ့အဲ့လိုပြောရပါလားလူလူရေရိမိုရှောဝါပြီလားဒီလူရေရိမိုအဲ့စမှာတာရှောဝါပြီပေါ့အခုချိန်ထိတော့လူပြိုကြီးပဲဖြစ်နေတော့ပါပဲဒါပေမဲ့ကြချုံးမှုအတွက်သူကလှမ်းနေတယ်ပေါ့ကိုရဲ့ကြောက်လို့သူသူအသေးခံမှုသူကြချုံးမှုတော့သူအဲ့ချိန်လမ်းတော့လှမ်းနေတယ်ပေါ့ကိုရဲ့မရောက်ဘူးခုံမလုပ်နေတယ်သူမရောက်သေးဘူးအဲ့ဆိုအခုလက်ကလေးပဲပြတဲ့အကြောင်းလည်းပြောပြပါဦးမျက်နှာမပြပဲလက်ကလေးပဲပြတဲ့အကြောင်းလေးလက်ကလေးပဲပြတယ်ဆိုတာလည်းကိုရဲ့ဒီလိုချင်တာကတော့အခုလောက်ကောင်းလဲဆိုတော့ကျွန်တော်ကဟိုပါပေါ့ဒါ surprise ပေါ့ကိုရယ် surprise ပေါ့ကျွန်တော်တို့ဒါမျိုးကလက်ရှိလေးပြောရင်ကျွန်တော်ကတော့သူထေကြီးအောင်ကျွန်တော်ကဘာမှမလုပ်ရှိဘူးကိုသူများတွေကျွန်တော်ထေကြီးကြီးမထေကြီးအဲ့ဒါတွေကကျွန်တော်တို့တိတ်အရေးမကြီးဘူးလို့ပဲကျွန်တော်ထင်တာပေါ့နော်ကိုနော်ကျွန်တော်ကိုယ်တိုင်လည်းအဲ့လိုမျိုးဖန်ယူထားတာလေဆိုတဲ့ခါကျတော့အဲ့လိုကျွန်တော်ဂီတလုပ်တဲ့ခါမှာလည်းအခုကျွန်တော်အမှန်တမ်းပြောရင်ကျွန်တော်ထေပေါ်ကြောကြားဖို့အထက်ကိုကျွန်တော်ကနေဂီတကိုကျွန်တော်ကချစ်တာဟုတ်ကိုရဲ့ချစ်တဲ့အတွက်ကြောင့်မလို့ကျွန်တော်လုပ်တဲ့အရာတိုင်းကျွန်တော်ကိုနားလည်ပေးတယ်ကျွန်တော်ရဲ့ပရိသတ်တွေဆိုရင်တော့နားလည်ပေးကြပါတယ်ပြီးတော့ကျွန်တော်ကဟိုအဲ့လိုမျိုးကြွားချင်ဝါချင်လို့ကျွန်တော်လုပ်တာမဟုတ်ပါဘူးဆိုတော့တစ်ချိန်ချိန်တော့ဟိုမီလာရမှာပေါ့ကိုရဲ့နော်ခုနကအခုမေးတဲ့မေးခွန်းကအစပေါ့နော်အဲအချိန်တန်လို့ရှင်တော့မီလာရမှာတိလာရမှာပါလို့နော်ဟုတ်ပရိသတ်တွေအားကြောင်းလည်းပြောပြပါဦးဒါကိုပိုင်ဆိုင်ထားတဲ့အချက်ကရောဘလို့အချက်မျိုးဖြစ်မလဲကိုကျွန်တော်အဲ့လိုမျိုးပေါ့နော်ဟိုခက်ခဲတဲ့အရာတွေပေါ့နော်အချင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အများကြီးကျွန်တော်ကြော်ဖြတ်ခဲ့ရပါတယ်ကြော်ဖြတ်ခဲ့ရတယ်အရင်တော့ဆိုလဲကျွန်တော်အဲခဏကျွန်တော်ကြည်ကွေးရတယ်ပေါ့နော်ဒါပေမဲ့အခုကတော့ကျွန်တော်ရဲ့လုံသားကန်းကြီးကကန်းဆက်ကတော့ပင်လေရတော့အဲ့ကန်းဆက်မှာအဆုံးတက်သွားတော့ပါပြီအဲ့ကန်းကြီးမှာကျွန်တော်သူကစောင့်နေတယ်ဆိုတော့ကျွန်တော်ရဲ့ပင်လေရအဲ့နာရောအဆုံးတက်သွားပြီဟုတ်ကဲ့ပါကိုအချစ်သူတတော်ဘယ်လောက်ရှိပြီလဲကိုအဲအတော့ဒီနေ့တော့ကိုများနေပြီတော့ဟုတ်ကဲ့ဒီနေ့တော့များနေပြီတော့အဲ့တော့ပရိသတ်တွေရောဘယ်လောက်အသိပေးဖို့ရှိပြလဲကိုကတခုကတော့လက်ကလေးပဲမြင်ရသေးတော့လေဘယ်လောက်မျက်နှာအကောင့်ထဲပေါ်ပြမလဲကျွန်တော်မင်္ဂလာဆောင်ပြီးကျွန်တော်ကလေးရတော့မှကျွန်တော်ပရိသတ်ကိုသိပေးမယ်ကိုပါပါလို့လဲကျွန်တော်စိတ်ကအဲ့လိုမျိုးရှိတယ်အဲ့တော့ကျွန်တော်လုံးစရာတွေလည်းကျွန်တော်ရှိနေသေးတဲ့ခါကျတော့ကျွန်တော်ဟိုဘယ်လိုပြောရမလဲဆိုတော့အဲသူ့အတွက်ရောကျွန်တော်အတွက်ရောပရိသတ်အတွက်ရောမိမကျွန်တော်ကိုအားပေးချစ်ခင်တဲ့မိမပြည်သူအားလုံးအတွက်ရောဘောနော်ဟိုဒစုံတရာအကြောင်းဘောနော်အဲ့လိုမျိုးစိတ်အနှောင့်အယှက်တွေမဖြစ်စေဖို့အတွက်ကျွန်တော်ကအားကြောင့်ကျွန်တော်အိမ်တော်ပြပြီးလို့ကျွန်တော်ကလေးရလာပြီဆိုတော့အမဘူးလည်းဖြစ်မှာပေါ့ကိုရယ်အခုကတော့လက်ကလေးလိုက်ပဲကျင်းတက်လိုက်ပါဟုတ်လားလက်ပုံလေးလည်းပဲလက်ကလေးလည်းပဲကျင်းတက်လိုက်ပါတော့ဗျာလို့ဟုတ်ကဲ့ပါကိုရဘိုးရေအခုလိုချိန်ပေးပြီးတော့ဖြည့်စားပေးတာကိုကျေးဇူးပြားကြီးတင်ပါတယ်ကိုနော်ဟုတ်ပါခင်ဗျာအခုလိုလည်းကျေးဇူးချီဦးလဲကျွန်တော်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကိုကျေးဇူးပါကိုတက်တာကိုလို MC လည်းတိကျမကအောင်ပါစေဟုတ်ကဲ့ပါကိုလည်းထပ်ထူအောင်ပြပါစေကိုကျေးဇူးပါတော့ဟုတ်ကဲ့ပါ